Entertainment Channel ကို Subscribe လုပ်ထားနော်။ ยกกระโซยกกระโซงาบีเลยเยวนซวยตัวลูกเอ้เลียวบ่าวงางาติเปนเลยโมโจปิกกันเลยอ่ะบีบงเปี่ยวตัวลูกเอ้ยัดล่ะเลยซวยไปแล้วถั่วปีล่ะเดี๋ยวบ่าวนี่ก็เลยอุยาบ้านเนี่ยไปอ่ะปีล่ะตะมีตะมีตีจินลงอ่ะอ๋อน่ะบ่าวอ้าบ่ได้ตีได้ล่ะโหมันลีเปียลุตะเฉาะซอยาแกบ่าปิดตะเนี่ยบลุดุกข์หนูจุลาหนูแกเปล่าบ่าวน่ะเนี่ยบ่าววะนี่น่ะบ่าวอุลียกกระโซยเอ้ยบ่าวฮะ ตะมีมาเลยเอ๊ะตะมีมาเอ๊ะบ่าพี่อ่ะพี่อ่ะนี่นี่ลงมาမျိုးหลงมาเปลี่ยนมาได้ดูอ่ะရှိသေးတယ်ဟောပါပြောရလိုက်တာဦးလေးရုပ်ကစိုးရဲ့ဟိုဒါနေ့ဦးလေးရုပ်ကစိုးဆိုတကိုးရှိမှာပေါ့เนาะရှိတာပေါ့ဟုတ်အဲ့အဲ့ဒါဆိုလို့ရှင်လေဟိုတမီးကိုလေအပြုတ်ပြန်ဖြစ်အောင်လို့ကူညီပါလားယင်တော်တဲ့ ဗာလေနေရုပ်ကစိုးပါလေဟိုခလေးဖြတ်ချောင်းနဲ့ရောက်ပို့တာဒီမှာရုပ်ကစိုးဆိုတာလေခလေးရအောင်မဲ့လုပ်ပေးနိုင်တာအဲ့ရပြီးသားခလေးကိုအပြောက်မရှင်းတတ်ဘူးအဲ့ဆိုရင်လည်းပြီးရောလေဟောဒီဘိုက်တရားခလေးလေးဦးလေးရုပ်စိုးကြီးနဲ့ရခဲ့တာဆိုပြီးတမီးကတော့ရှောက်ဖွာပလိုက်ပါပဲဟုတ်နဲ့အာဟာနင်းရတဲ့ဟာငါတော့နေစရာမရှိလို့ဘယ်သူရှိကတ်နေမှမသိပါဘူးဆိုမှအပလာရုပ်ကစိုးကြီး
ကိုကိုကိုဝင်းနဲ့ရေထဲစစ်မသိပါနဲ့အဲ့ဒီလိုဟိုနင်းလိုရဆုတစ်ခုတောင်းလိုက်အဲ့အဲ့ဆုတောင်းပြအောင်ငါကူညီမယ် promise no ဒီပါ promise ပါခင်လီမဘွားမလေးကန်ဆုံးမသွားလေးရမိုးလိုက်လို့ရွာခဲ့ပြီမယ်ဟောဒီပိုက်ထဲကကလေးလေးရတော့ကန်ကောင်းချင်းလက်ဆောင်နေနဲ့အတူမွေးဖွားလာပြီလူအမြင်ချစ်ခင်ပါစေအသင်ကြားတနာပါစေဆိုရဆုနဲ့မတောင်းမပြည့်ရတဲ့ကလေးလေးဖြစ်ပါစေThank you.
မမေတတပိတ်ရှာတယ်ကိတ်ကုတ်ရှာခြင်းနဲ့ကိတ်ကုတ်ရှာခြင်းနဲ့ရဲ့ဘိုက်ထဲမှာကလေးလေးရှိတယ်တမီးရဲ့ကလေးလေးကဘိုက်အရန်ဆာလာတော့ဒီမမမနေနိုင်တော့ပဲတမီးရဲ့ဘတ်ဒေးကိကိုယူစားမိတော့ပေါ့တမီးလေးကစိတ်မစိုးအောင်နော်တမီးရဲ့ကုသိုလ်လေးအများကြီးရအောင်မမီးကတမီးကိုပြိမှုစားပြောင်းဝယ်ပေးမှာပေါ့ကလေးလေးကမောင်မောင်လေးလာရင်မောင်မောင်လေးမွေးလာရင်တတော်ကိုပေးပါနော်တတော်မောင်မောင်လေးလိုချင်လို့နားပါတယ်ရှင်ဒုက္ခရောက်နေထင်ပါရဲ့ကုညီလိုက်ပါနော်ဟုတ်ကဲ့ပါဟိုကျွန်တော်ကလည်းအမိုင်းကိုတောင်းပန်ရမှာပါကဲဟေ့ဒီအမိုင်းတွေဘတ်ဒေးကိတ်တစ်လုံးတော့အစားပြန်ပေးလိုက်နော် Yes boss နှလုံးရတယ်တော့ရစီရပါအေးအေးကျေးဇူးပဲနော်ဟုတ်ကဲ့အမပါမယ်နော ကေဒရီယာစိုက်မှာပတ်စံအကုန်ခံပြီးစိုးလာရတဲ့တဲ့ကိုပြန်ဖြတ်ပြီးလဘာကြောက်စိုးခိုင်းရတယ်လို့နင်ကလည်းဟာဆိုင်ရစိုးပေးရနဲ့စွမ်းကဘာ SKP စိုးပေးရနဲ့ဘယ်သူမှမလဲလို့ဒီမှာအဲ့ဒါဘာမှမဟုတ်ဘူး तू ကလေသူ့ကိုမစိုးပေးလို့နင်ကိုမနာလို့တို့ရှိတယ်ဖြစ်နေတယ်နားစမ်းပါဒီမှာမေတရရကလေအဲ့လိုအပေါက်ကောင်ရုပ်ဆောင်တယ်လို့မျိုးဘယ်တော့မှမလုပ်ဘူးအမေပြောပြန်ပြီနင်ကိုကိုတန်းတော့ကလေ SKP ကစပင်ရှိထားပါဆိုလို့နင်အခုချိန်ထိစပင်ရှိထားရလေကဲဒါပြောချင်အောင်ပါအဲ့ဒါသူထားခိုင်းလို့ထားတာမဟုတ်ပါဘူးငါ့မေပွားလုံးလို့ထားတာဓမ္မနင်တို့ယောက်ျားလေးတွေကလေဘာကိစ္စစပင်ရှိရှိအရက်ရှိရှိနဲ့ပဲတိုးကြလောက်ပဲများလားသဘောကြရလဲမသိဘူးဩနင်တို့ပြုံမလို့တဲ့ဆိုင်ရင်တော့အဲ့ဒါလေးတွေကိုရှိုးရတာအသက်ရှိတာပေါ့ဟုတ်တယ်နော် Yes ဟဲ့ကေဒရီငါနင်ကြည့်လို့မရတော့ဘူးကေဒရီမေဒရာလေနင်းကိုကြိုက်နေရဟာငါလေပတ်ခွရရယ် SKB ဟာလို့နင်းနော်ကောလာဟာရရှောက်မလို့နဲ့ငါမင်းကလေးချင်းကြိုက်ဆရာလာလို့ဟမ်
你那门格里啦？啊？把几下来呢？哦，你也不拿门格里的好吧嘞哈？他们你也是个要家里的朋友呢，说我地走嘛，对吧？我门格里的我多多收留些，你们也来得哩？哎，我讲马里亚罗买包，提讲马里亚罗破烂呢，你们不要比了。嗯，好了。嘿，阿拉你有讲马里亚的生产路，我个人来修了，还低哪搞耶？我要家里生产你的不嘛？我的老衲门格里是十八岁。三个八，哎，给给，八嘞，八给啥嘞？你有看到没宝？三个八，今天还分了两天的嘞。哎啦，给给还三个宝，好吃个了，上里对劲了。哦，哎，怎么？给给，巧克力了上不要，奶奶 S K B 啊，得米一扎的啦。三个八，给给我拿美女的，给给不露皮了呀没？哦，给给呢，全部。宝贝，宝贝。今天芬兰丹的嘛啦，好的嘞，嘿，这巧克力我有备来，你包了不嘞哈？哦，巧克力备来那七度片结束耶，阿姑奶奶喊的七度片多阿备嘞，七度了嘛，又有七度毛不咯？我这不话拢啥，不说不说，七买七度，不漏嘞 ，OK 啦，妹妹也买啦嘞，加盖的嘞咯，给给来照的照的，好，哎家里啊，牛逼多阿备哈喏。今天没来我大门口，没来事来听呢。三个娃，那你妈给给点哪个门咯？哥哥，哥哥，哥哥。我怎么进来咋了？那喵去还是？妈妈不要了啊！没多少哩，刚买的哟，为水温咋了吧路？啊妈，吃也吃了呀路，我生了那样的，俺个人吃不着哩，没吃皮毛包个，白买的了，哼。你那鸡苗都没捞了来的，给得哩？啊？你来得哩他呢？我把捞没有呢。给我哈，我白杀了呗，赶紧端回来。嘿，你今天给孟仔嘛，生多少胎没输？哈，我没呢姐，好大呗，哎，我大了没？哦，给得哩，我今天的排骨哩，哪里嘛没输没着没呢？妈妈，妈妈，妈妈，啊！我这边啊，捞出来边没？你让你的。差不多，哼！哎，这嘛，我怎么把那路了哩？那烟我看也不来，哼！妹妹，不理不理，哦，哎，妹妹，这又买个啥了？啊，今天嘞，双个娃过来蒙羊背嘛，是老外拉皮呀。哦，哎，双个娃蒙古外籍人，我来地蒙古也没起来，哼，挂不给你。啊，赔了人。没赔了，老弟，别说别，挂挂挂光光的。小佳，没好，没了。你丢我老着，我老着嘞！双个娃嘞过来，你那毛羊妹妹是不是毛狼？哦，双个娃嘞么搞？我家嘞毛都没有羊妹妹，哎哪里？喷到毛，喷到毛，啦！不嘞，不嘞，小佳，不嘞，不嘞，双个娃嘞，别跑，别跑，双个娃！哎，李三毛，你要看到别人了，你找我去哪里？弟妈，你来奶奶的下午呀，收到包了，比我们那边呢。哦妈，刘爸爸了，你是他给的吗？阿龙就来了。哎呀，你叫我来干嘛？下面别叫我来干嘛？下面别叫我来，阿龙找我来，这老路也算个吧，蒙古阿龙啥话是嘛干嘛？你呀，你呀，你当时没叫我干嘛？阿龙我接受你嘛嘞，接受你嘛嘞。帮我问嘛，你表。哎，这家里为几年进来嘞？哎，这段几年了没有嘞？帮我有嘛嘞表？阿青毛，啊，我阿青毛阿弟妈都没要，我嘛老一点，屋里是嘛多会多。老一点，屋里是嘛没老钱不？算是阿会老钱呐。弟妈，弟妈，今天不要嘛啦？没必要。就我到家里搞你呗，对啦。啊，大家好，我雪，弟妈，千万不要再走路，大家好。哎，雪老弟妈，我们今天咯，帅给我帅，帅，帅。
ကျေးဇူးပါလေဗျာဒီကဝင်ခဲ့ပြီလို့နောက်မှပဲ very patient နေအောင်လည်းမဖြစ်ဘူးကျေးဇူးတွေဘယ်လိုဆက်ရမလဲဟိုရေတကယ်ပြောတာဆက်ချင်တယ်ကျေးဇူးလေကျေးဇူးမနေ့ကနံပါတ်ဘယ်လိုခေါ်လဲသူနဲ့မဟုတ်ရအောင်ပါလားမဟုတ်လာဝယ်တာလားဟုတ်ပါလူအများဘာထွင်နေလဲမသိဘူးမမဟုတ်ယူမှာပြောပါအားဟာရကိမောက်ဖြစ်ရဖြူတယ်လေးပေါ့ဟုတ်လားတိကျရင်ဖုန်းဖက်ကြည့်လိုက်ပေါ့ဖုန်းနံပါတ်မှမသိတာရှာကြည့်တွေ့လိုက်ဖုန်းနံပါတ်ကိုမထင်မှတ်တဲ့တနေရာမှာရှင်းထားတယ်ရှာကြည့်နော်ဟေးအားလုံးကောင်းကောင်းမမပြောလို့ရရမရရင်ဆိုင်ပိတ်ခိုင်းလိုက်မှာနော်အာသမီးတို့ကြားကြတယ်နော်သမီးတို့ကြားကြတယ်နော်အေးစီကားနဲ့ကြားလေတန်းစီလေးပါအားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာတို့ရတယ်တို့ရတယ်အမေတော့ဘာလဲဘာလို့နာလာပါ့ဘွာအဲ့ဒါပြောတယ်အဲ့ဒီဖုန်းနံပါတ်ကဘသူဖုန်းနံပါတ်လဲညိုမီသွေးဆိုတာကဘသူလဲညင်ညင်ပြောတယ်ဒီမှာအကူကြီးမတည်ရောအမမာချစ်လေးဖျားပေပေကြမ်းပေပေပါတကယ်ပြောတာပါသူ့ကြောကုန်းမှာစာရေးသွားတာတော့မသိအောင်ရှင်းကဘာတွေကိုငီးနေလို့လဲဟမ်မုန်းလာဝဲတဲ့ကောင်မလေးတွေဘာလို့ဘူးဘူးဘူးကလာလေကောင်မလေးတွေညာပြတာကိုထိနေရလို့ပါမိမရဲ့အမလေးနာလာပါဘူးဟဲ့ကောင်ဖွားပါလားမင်းမေကိုလာဆွဲဦးလေကွာမင်းကပါလေငါ့ကိုအထွေးဆိုပြီးစိန်ကားတာဟာမင်းဦးဝဲဆိုတဲ့ကငါကတွင်းဝင်းစောင်းချောက်လာတယ်ရှယ်မထွေးပါဘူးကွာမေမေကလည်းတော်တော့ပါပြီအမေမလိုက်နဲ့အဖေရှိုးသွားပါဦးမယ်အဖေကလည်းအဖေပဲကို့အချိုးဘုံမှာစာရေးသွားတော့မသိဘူးဆိုအဖေညံ့တာပေါ့ဟာပြောမင်းအချိုးနှမမနေနဲ့မဟုတ်မှလည်းဟောဒီဖုန်းနံပါတ်ကမင်းအတွက်ညိုမီသွင်းဆိုတဲ့ကောင်မလေးကရေးပေးသွားတာပဲဖြစ်လားအာဘေးကလည်းကျွန်တော်အတွက်ရေးပေးခြင်းမလို့ကျွန်တော်ရဲ့အချိုးဘုံမှာရေးသွားမှာပေါ့ဟုတ်တယ်နော်မင်းနော်နော်နော်တိရယ်တိရယ်ဟာငါတော့တမျိုးဟိသူကလူတမန်နေဆိုပြီးတော့တမမထားစင်ဘောလေအမေတို့တမမီးကကဲဆိုပါလေတော့ဟဲ့မငိုပါနဲ့အမေအမေကိုတာဘိုက်စာလို့လို့ပါအဖေဘာလဲအမေကိုတော့ပြစ်မထားပါနဲ့အဖေရဲ့အဖေလေးတာကိုဂယုမစိုက်ချင်နေပါအဖေရဲ့အမေကိုတော့ပြစ်မထားနဲ့တော့ဟာအေးပါပြစ်မထားပါဘူးမင်းတို့သားမင်းကြီးကလိုက်လေလိုက်လေကွာကောင်းသစ်တို့ဇက်ထောင်စားရင်ကြီးပွားတော့တယ်ဘာလို့လျှောက်ပြောတယ်လေမင်းမျိုးမင်းမြန်သွားချော့လိုက်လေဒါလေးတော့မပေါ့ဘူးရှာအင်ထရိုခင်းပေးထားတာအေးပါကွာအေးပါချစ်လေးချစ်လေးတို့လာမခေါ်နဲ့အော်ချစ်လေးရလေကွာချစ်လေးတို့ဆဲတဲ့သားမကုန်တဲ့ဟာကြီးကိုပြစ်ပြီးတခါတော့ဒီလွန့်ပြတဲ့မော်ဒယ်ပိန်ချောက်ချောက်ရေစိမ်လို့မလောက်တဲ့ဟာလေးတွေကိုကိုကြီးကစိတ်ဝင်စားပါမလားဟုတ်တယ်နော်ချစ်လေးဟိုကနေချစ်လေးရဲ့တော့ကြာချစ်လေးစိတ်ဆင်းရဲပြီးပိတ်သွားအောင်မယ်ချစ်လေးမဟုတ်နဲ့နော်ချစ်လေးဘုံကြီးမကျင်နဲ့သေးဘူးချစ်လေးချစ်လေးထားရဗေနာနာလေးတစ်ချက်လာဟာဟေ့မင်းငါလို့ပြန်ရင်လည်းဒီမထွေးမလို့နှိမ့်ဆက်တယ်ဖြစ်အောင်မယ်မင်းကြက်ကြက်တရီတာချစ်လေးချစ်လေးလို့အေးချာဇုအကူကြီးကတော့အဆောရှိတယ်ပဲဟာ။ဟောကူကြီးကတနေ့ကပင်မလာရဟာဘော။ပြီးတော့မအိတ်ခင်မလေးချစ်လေးကိုကူကြီးကနှိပ်ပြရအောင်မှလေ။အော်တိုင်းဟိုနေ့လျားလေးမင်းမမတော့ဖုန်းဆက်တယ်။အားလို့ရှိရင်သူ့စီကိုလာခဲ့ပါအောင်နဲ့။ဟုတ်ကဲ့ပြီ။တော့တွေ့လိုက်ပါမာမာလေးကမမရေမာလေးမောအရင်လွမ်းနေတာဘာကမလူကြီးရှိရဲ့လာအိတ်စားမမလူကြီးရှိရဲ့တိတ်ဆန်မမကျွန်တော်မတနာဟုတ်လားဟင်စကားမများနဲ့အငိမ့်နေမမဘာလို့မလို့လဲကျွန်တော်ကြောက်လာပြီနော်မမဟိုမမ
ကျွန်တော်မမလူလာမဟုတ်ဘူးလေမမရဲ့ချစ်တယ်ငြိမ့်နေဆိုမမပြောစမ်းဘဲပြောင်ရလဲဘဲကောင်းမလေးနဲ့ဝေ့နေရလဲမမပြောနော်ညာဘုလုံးဝမစူးစမ်းနဲ့မမလည်းကျွန်တော်တင်ထဲမှာပဲရှိရပါဟိုမမစီမလာချစ်ကဟိုကျွန်တော်ညနေပိုင်းဆိုင်ထွက်ပြေးနေရလို့ပြီးမနေ့ပိုင်းလာဖို့ကြတော့လေမမကဆေးရုံမှာလေကျွန်တော်ကတင်ထဲမှာမညာနဲ့နော်မင်းညာရင်မင်းနှလုံးခုန်လုံးနေမြန်လာလိမ့်မယ်လက်ချက်ထောက်ထားတာအလကားမဟုတ်ဘူးမင်းညာမညာသိကြလို့မမလည်းကျွန်တော်ကမမတယောက်တည်းကိုပဲအကြီးကြီးချစ်တာပါမမရဲ့မင်းနှလုံးခုန်လုံးနေမြန်လာပြီမင်းညာညာမဟုတ်လားဟုတ်မညာပါဘူးမဖိုက်အဲ့ဒါဟာလေမမကိုချစ်တဲ့စိတ်ကငိုကြတက်ကြွလာလို့ရေခုန်တန်းနေနေတာပါဟင်းဆရာမမကိုချစ်ရတယ်မလွယ်ပါလားကောဒီကလည်းကိုထက်ငယ်တဲ့မင်းကိုချစ်မိတာမလွယ်ပါဘူးမင်းကိုဘာလို့ချစ်မိသွားပါလိမ့်လို့ဟင်မမကိုပြောဦးတယ်လေကျွန်တော်အမေပိတ်ထဲမှာတည်းကချစ်တာပါဆိုအင်းလေမင်းကိုငယ်လေးတည်းကမမကပဲထင်ခဲ့ရအဲ့တော့ငွေတော့လို့ပဲအားပွားဘူးဟုတ်စိတ်ကမတင်တော့ပါဘူးအားတော့ငွေတော့လို့ပဲအာပြိနဲ့အော်လိုက်မှာတော့ဒီလောက်ပေါ်ပါနေပေါ်ပါနေပေးတောက်တောက်ရှင်မတို့ဖက်မတောင်မဲ့အိမ်ထဲကြီးဝင်လာတာလေအော်အထဲမှာဘာတွေလုံနေကြလဲဆိုတာအရင်သိတင်လာလို့တော့တကူလုံးကျိုးနေရတော့ဆက်ဆက်ဆူဆူကလှုပ်ချည်သေးတယ်။အော်အဲ့ဒါကလည်းဝါသနာကြောင့်ပါဗျာ။အခုလိုဖြစ်တာရတယ်လေ။အင်းရမှာအတွဲတော်ချောင်းယူနေတဲ့ပင်မွားလိမ့်ကြတာ။ကဲမမရေလူနောက်ကနေမတင်လိုက်ရအောင်နော်။အော်ဟုတ်လား။အဝလေးဗျာ။ဟုတ်လား။လာလာ။အဝလေးအပြင်းပြင်းလုပ်ပါဗျာ။လက်ကုပ်ပဲ။မမ我真的路高嘛到达 OK 你你你吧现在老太阳明天路高路线的地了啊啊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 啊ဖို့ဘာဖြစ်လို့ဖုန်းဆက်ရမှာလဲသိချင်ဖုန်းဆက်ကြည့်လိုက်ပေါ့အော်ညိုမီသွင်းညိုမီသွင်းရှင်ကကျုပ်စီတမင်ဖုန်းမဆက်တာပေါ့လေမိန်းကလေးတယောက်ကအောက်ကျောက်နောက်ကျောက်ခံပြီးဖုန်းနံပါတ်ပေးခဲ့တာရှင်ရဲ့ ID ခန့်နေရပေါ့ဟုတ်လားမဟုတ်ပါဘူးစဉ်းစားနေရလို့ပါဘာစဉ်းစားစရာလို့လဲဆက်ဆိုရင်ဆက်လိုက်ပေါ့ဟိုဒီလိုလေဟိုကျွန်တော်ကယောက်ျားလိုက်မလားအခုလိုမိန်းကလေးတယောက်ကဖုန်းနံပါတ်ပေးလာပါလားဆိုအများကြီးစဉ်းစားရတယ်ပြီးရင်မိကလည်းမာတာတယ်โอ้งาด่าแห่ชื่อตรงอ่ะตะบองชื่อแห่หลุบ่อเมซันดะไซเนี่ยแม้นตองเอ้ยมาป้องเอ้ยยามเลยโซลาเว้ยตาตะบองเนี่ยเนปองเนี่ยเฉลี้ยจองนี่บ่ามาลาพี่ชอกปวามณีเนี่ยရှင်จ้องสิเอาฟ้องเสร็จมาล่ะไม่เสร็จปูล่ะตะคนน่ะเปียวโอ้เสร็จส่วนเลยเสร็จป่ะมั้ยเปียขะเหมียอ่ะแลห่าวไล่ตา9เย9เลยดิไอ้เย่เป็ดท่าได้ไอ้ตายเนี่ยเต็งเสร็จมั้ยสู้กูเสร็จโอ้ขะเหมียญะเนชิ้นใส่กูตุ่ยนี่เว้ยเปียไม่รู้จริงมูกูเสร็จญะเนชิ้นใส่ไม่ผิดสิจริงจ้องไปทําสัจจริงยายฮัลโหลညုံမီလိုက်ရင်ရှက်ပါလို့ခုမှဖုန်းဆက်ရလဲညုံမီပြောခုနကဆက်ဆိုပြောအခုမှပါလို့ဖုန်းဆက်ရလဲလို့ဟိုဟိုတောင်းမှပါလို့ညုံမီရဲ့ဟိုအစိုးရတွေကဆက်မလို့ပဲဟိုဒါမဲ့လေဟိုဖုန်းနံပါတ်ရေးထားတဲ့အင်းကြီးကဖားသားကြီးကရှော်ပစ်လိုက်တယ်ဟိုအဲ့ဒါကြောင့်အုံနောက်တည်းကနေမင်းစဉ်းစားပြီးတော့ဆက်နေရတာအညုံမီတောင်းမှပါလေခွလို့နော်နော်နော်ရပြီตายပါပြီဖုန်းချလိုက်တာညမရဲ့ဖုန်းနံပါတ်ကိုရှင်းမှတ်မိရဲ့အတွက်ခွင့်လွှတ်လိုက်ပြီနမို့ရတော့ရှင်းမလွယ်ဘူးမှတ်အဲ့ idea မင်းကလေးကလောက်ရမှာဩဟုတ်လားလာဟာဘာလုပ်တာလဲလုံးဝမမိုက်ဘူးဟာ
ညုံမီသွင်းတဲ့ကိစ္စကလုံးဝဖြစ်တယ်။အော်နင်တို့ကညုံမီသွင်းတဲ့ကိစ္စကိုတော့သိနေကြတယ်။နင်တို့ထောက်လှမ်းရေးကောင်းလာပြီလား။အော်ညုံမီသွင်းတဲ့ငါနဲ့ကဘာမှတော့မဟုတ်ပါဘူး။ဒီလိုပါ။ဟာနင်ယူစီအောင်စောင့်နေတယ်မှလည်းညုံမီသွင်းပါလဲပဲလဲကြည့်လိုက်အောင်ရှင်း။အော်ပြောပြန်ရင်လေကိုယ့်ကိုများတိတ်တိတ်တင်တယ်လို့များဖြစ်နေမလား။ဟွာလေညုံမီသွင်းငါ့စီကိုပုတ်တင်းဝင်လာတယ်။ငါလည်းလျ
လစ်ပါမမတော်တရားလို့ရှိနေရပဲပေါတင်ပြပြီးရှောင်းလိုက်ပေါ့လကားပါဟာသူကိုယ်တိုင်ကရောချင်းနေရဟာနေရလေအဲ့လောက်ကြီးလည်းမဟုတ်သေးပါဘူးဟာမတော်လို့ရှယ်ရင်ပြီသူ့ဘုသူတေချောင်းကြံသွားလို့ရှိရင်ငါပြောကမကင်းပါစို့လို့ပါလူအသက်တချောင်းဆိုကဲကောင်းပါလေလုံးလိုက်တင်ရောပဲလုံးပြီးသွားပြီလုံးပြီးသွားပြီနေစကားပြောပစားနဲ့ပြောလက်မပါနဲ့ဟုတ်တယ်အစ်ကေဘီဘယ်နှနာပါသလဲအောင်ဖအောင်ဖဟဲ့နေရဂျားရီကဘာဖြစ်လို့ဗလာကြီးလိုက်တင်းနေရနေဘာဖြစ်နေရเอ้ยนี่ไอ้หลออเปียวยาไลค์ขึ้นนี่โหลตีไม่เอาโตนเนี่ยน้าเลยล่ะเนี่ยแหละไอ้อเปียวยาขึ้นน่ะไม่ออกหรอกค่ะงาอ้าล้มอติจันน่ะตีนหรอตีนหรอตีนคนเนี่ยย้อมตัดล่ะเนี่ยนี่ตะนี่เล่นไม่ป่ามานะสัวอ่ะครับอัสเก็บเอ็นน้าน่ะบอกไปอู้ผ่าอู้ผ่านี่ตัวอ่ะงาตะเกียจิอิชิชิไม่รู้ตราบตีกันเนี่ยเนาะนี่งาเอาหลอกที่ตีนเสียจังลงไม่ชิวเอ้ยนี่งาเอาหลอกที่ตีนอย่างนี่งายีซาไม่รู้ล่ะဟုတ်တယ်ငါဘာသူကြိုက်ကြိုက်ပေါ့နင့်ဘူးတပြားသားမှမပါဘူးနင့်ဘာပြောလဲနင့်ပြောလဲပြောလဲမပြောနိုင်ဘူးမပြောနိုင်ဘူးထိုက်ကြချင်းလေထိုက်ကြချင်းသူ့ကိုမေးကြည့်ဟဲ့ပြောပြလိုက်ငါဒူးပြီဟာအေးခင်ဗျနင့်ရောအော်နင့်ပါဟုတ်တယ်နင့်ရတယ်သူပြောလဲဟုတ်သားပဲသူကသူဘယ်နေရထွက်တာပေါ့ဥဟာဘူးဆမပုံမနေစမ်းပါလေဟာဟာနင့်ကဘာ SKB ရှုပ်ကြခင်တာအားမရမြလုံးနေဟာလားဟမ်မမတော်ဘလားအားနာဖို့ကောင်းလေအေးငါလည်းမမတော်အစားမတော်အားနာတာပဲဒါပေမဲ့အခုတော့ငါလည်းအားမနာတော့ဘူးဘာဖြစ်လို့လဲဘာဖြစ်ရမှာလဲအခုဆိုလို့ရှိရင် SKP ကမမတော်ပြီးမြို့မီတွင်မှာရှိလာပြီဆိုတော့ငါလည်း SKP နဲ့ဇန်လန်လေးဟဲ့ Gathering နင်ယူနေလားဟမ်တကယ်လို့နင်နဲ့ SKP နဲ့ဖြစ်သွားရင်နင်နမသုံးဖြစ်သွားမှာနင်မရှက်ဘူးလားဟဲ့ SKP ပြောတာမကြားဘူးလား तू ကအားလုံးကိုတီးကျန်တာပါတဲ့တီးလိုက်ပါလားမတီးနိုင်ပါဘူးနမသုံးမကလို့နမ30ပဲဖြစ်ဖြစ်အချစ်မှာစီနီယာတော့ဂျူနီယာဆိုတာမရှိဘူးဟဲ့ဖူးစာဆိုတာဥညာလူပဲငါဆိုရင်တငယ်ချင်းတန်ရောစင်လေးတောင်ပိုသေးဟာဖယားဖယားဟဲ့ငါနေ့ပြောမယ်နော်နေ SKP ကိုရောင်းလို့တောင်သွားမဆနဲ့ညငါသိတက်ပြပါဗာမက်နေလေအာငါကမှစဉ်းစားမိရဲ့ဟိုနေက SKP ပြောတလို့မျိုးနေကငါ့ကိုညက်ချအာမငါနေ့ဘာလို့ရမှာလဲဒီမှာငါနေ့ကိုရှင်းရှင်းပဲပြောမယ် SKP မှာရီစာငုတ်တောက်ရှိနေတယ်နေအဲ့ရှုပ်စားတဲ့ဝင်မပါရဘူးအေး SKP မှာရီစာတက်ရောက်မှမရှိတော့ဘူးဆိုရင်တော့လေနေ့တဘောပဲဒါငါနေ့ကိုအလေးနဲ့သတိပေးရနော်နောက်မှငါအဆိုးမဆိုးနဲ့ဒါဆိုရင် SKP ဘေးနားမှာရှိနေတယ်မမတော်ရဲ့ညုံမီသူရဲ့နှစ်ယောက်သားထိတ်တိုက်တွေးလိုက်မယ်ဆိုရင်အရှုပ်စရာတွေအကုန်လုံးရှင်းပြီးတော့ငါနဲ့ SKP နဲ့ okay ပဲ That's right. ဖယားရေမမစဟာအာမမလည်းရွှက်စရာမမလည်းမောင်ပစ္စည်းငှောက်တော့လေးတွေကမလွယ်ခွန်ကျွေးနေကြဟောင်းအာမမလည်းမောင်အခုပစ္စည်းငှောက်တော့လေးမှမဟုတ်တော့လေအဲခွေးကောင်လေးစကားများမင်းနဲ့ဟာအာမမတို့မောင်ခွေးကြည့်မယ်နော်ဟာအာစွာကဘာညိုညိုမီလေဘာလေလွတ်ကြလာအောင်ဘာလို့အဲ့လောက်ထိအိမ်တွေပြတ်နေရလဲမမကြောက်စမ်းဒီဘွားတော့ဖဲရဘွားတော့လေအောင်မအောင်မငါ့ကိုများဘွားတော့လေဘာလင်းနေဟိုညူမီကိုရုတ်တရက်တွေ့လိုက်ရတော့အဲဟောသွားတာပါညူမီရဲ့ညူမီဘာစားမလဲဘာတောက်မလဲဒီဆိုင်ကဟမ်ဘာဂါအရန်ကောင်းတာညူမီရဲ့တိလားဘာလာလာဖားနေတယ်ပုံမှန်တိုင်းဆက်ဆက်ဟောပုံမှန်နေမှာပဲညူမီပုံမှန်နေမှာဒီမှာပြောထားပြီးသားနော်စွာကဘာရဲ့ဘွားမှာညူမီရလွင်ဘူးမှမရှိစေရဘူးလို့အောင်မအောင်မตัวไปลาลาจีติน้าวเตี่ยวชิลาโลอ่ะเหรอเลยไอ้น้าวเตี่ยวกูสปินโอซ้วยละโกเล่งชูญูตะจี้โอဖြတ်ใหญ่ปิញောင်းปုတ်ញောင်းเป็ดแท้โอแท้ชะไปไล่มาพะยาพะยานกจั้นชาจั้นเนี่ยตะแกลงแม่กาวมาเลยทีใต้น่ะဆိုရင်ง้าบัวมาต้วยเว้ยเสียอ่ะเว้ยเอ้ป่วยดอกดอกตาบลูဖြတ်อ่ะล่ะเว้ยพะยาတော့ဒါလေးကျိုးတာပါပဲကွယ်ဟိုအချစ်နဲ့တွင်ဘယ်သူမှမခံနိုင်ရဘူးအားလုံးကျိုးစီကုန်လို့တာပါပဲကွယ်အားချစ်လေဘာလို့ခုနေမဖြစ်သေးရလဲဒီဘွားတော့ဘယ်ရဘွားတော့လဲဆိုဩညူပြီးရလေကွာ तू ကလေ तू ကဟိုမမတော်ကမမတော်ကလေဟိုစွန်းကပိုင်အမတော်ဝန်ကွယ်ပါဒါကတော်တော်လို့ခေါ်ပါတယ်ဟိုဒါနဲ့ဒီကညီမကညိုမီအတွင်း
စွမ်းကပါရဲ့တူဒီတော့ချစ်သူ။အော်တူဒီတော့ချစ်သူတဲ့လား။တွေ့ရတာဝမ်းသာပါတယ်ကွယ်။ဆယ်တဲ့တိုက်ပေါ်ကပြုတ်ကြပြီးတော့မိညောင်ယူကျိုးတာတို့ခါယူကျိုးပြီးအောက်ပိုင်းတည်သွားတာတို့ဟိုဆယ်ဘင်းကတက်ကြိတ်ပြီးတော့အယိုးရီတစားစီဖြစ်သွားတာတို့ဆိုရင်မမအောင်လာပြီးအကူကြီးတောင်းနိုင်ပါတယ်ကွယ်။ဟုတ်ကဲ့နှတ်ထားလိုက်ပါ။စွမ်းကပါရဲ့အမမလို့တတ်တာသွားရင်မှတ်ပါချစ်သူဆိုလို့ကတော့အသက်အာမခံလေးပါတခါလေးလှုပ်ထားဖို့ပါလိုက်ပြစေမျိုးမီတင်တို့ကတော့စွမ်းကပါဘာမှလုပ်မှာမဟုတ်ဘူးသူ့ဘေးနာကသူ့ရေကိုသာသွားမယ်ซ้วงกะบาขะญาง้าโอสอกาบิเปียวต้าราดิมีจาไล่เตนเนาะจนโตมามาแม่มาเอโออะห่าลิโออเปียวเสียหาดิบาแม่มาเอโอจนโตอะลิแม่มาล้วยอ้าลุโพ้วนแนซะกวยอีตอมีอปูดิเปียวมะเนเนตะมาดีกาวมาลิโอมีตะบัดตวินเผ็ดพี่รอดลุอะชุบเสียาမျိုးคินนาโอเลดีตะคาปะทะมาอูซงจิงเนนาวซงจิงผิดบะเลซินเนาะจาล่ะသမီးဒါသမီးနဲ့လက်ထပ်ရမယ်ဘောင်ဘရက်ပင်းဆိုတာလေ Oh my god ဒါဘရက်ပင်းမင်းနာဘရက်ပင်းဆွေးကြောချတိမယုံကြည်လက်မအောင်ဖားလိုက်ရင်တော့ဘရက်လန်ဖရိုက်သူတို့သမီးတော့ပြေးပြီသူတို့သမီးတော့ပြေးပြီမိတ်ကဘောမရဘူးတစ်စီယာဘရက်ပင်းဒီမှာတယ်ဒီကဘောထားတာနော်တယ်ဒီကမျက်နှာပြောင်မလုပ်နဲ့ဖို့မရသေးဘူးဟဲ့ဟိုနေမင်းတို့လူမဲနေပြီကွာငါသမီးကိုဖမ်းမှာဘာဒီအေးလေအချောင်းရအောင်သားချောင်းနေတာမြင်ဘာကြောက်လဲတီးလောက်မှာ6လောက်ဝင်လောက်နေလားကွာဟဲ့ဘာကြောက်လဲဘာသသေးသသသပတ်တော့တာမလို့ချင်းဘူးတဲ့သွေးတတတမိန်ပဲတဲ့ဟာလူကောင်းတော့တယ်ဘာလို့ကြီးတို့တော့ပါပြီဗျာဘာမှပူမနေနဲ့မင်္ဂလာပွဲကပြတ်သွားပြီဟမ်ဟုတ်တယ်လေအဲ့မင်္ဂလာပွဲသရိုးသမီးရဲ့ကျမပဲကျမကလည်းရှင့်ကားပေါ်ရောက်နေပြီစိတ်အေးလက်အေးနဲ့ကျမခေါ်ရဲနောက်သာလိုက်ခဲ့ပြီတော့ကဲဘာစင်ဒီယာခမ ्या ဘူးဘာဆက်လုပ်မလဲခမ ्या ထင်ထင်ကျင်းနေရအရင်မကြည့်ဘူးနော်အခုကျုပ်ပါရောပြီးအမှုတွေထဲပါနေပြီကဲခုခမ ्या ဘယ်ကိုသွားမလဲကျုပ်ကဘယ်ကိုလိုက်ပို့ပေးရမလဲခမရဒီလိုက်ငုတ်တုတ်ကြီးထိုင်နေလို့မဖြစ်ဘူးနော်ဟမ်ဘယ်သွားလို့ဘယ်လာမှလည်းမသိပါဘူးရှင်အဆန်လဲလေတပြားမှပါမလားဩသေလိုက်ပါတော့ကွာခမရအဆန်ကြီးအဲ့လူကိုမယူချင်ဘူးဆိုရင်မယူချင်ဘူးတခါလေးပြောလိုက်ပါလားဘာဖြစ်လို့လက်ထက်ကနေကြောင်မထွက်ပြေးလာရတာတော့အဲ့လိုဖြစ်မဲ့မမမသိတာ哦သူ့နာမည်က Brad Pitt ဆိုတော့ Hollywood မင်းသားလောက်မှမချော့ရင်တော့သူ့တော့လောက်ချော့ရင်မစိုးဘူးဆိုပြီးတော့ Barry Seaman တော့လက်ခံလိုက်တာကျမလေဘရက်ပစ်ကိုအရမ်း crazy ဖြစ်တာရှင့်ခုတော့လေသူ့ရှုံးမှသူအာမနာသူ့ကိုသူဘရက်ပစ်တဲ့ကိုရင်းနဲ့ဒေါသဖြစ်တာခုမှလာပြီးဒေါသဖြစ်မနေပါနဲ့ခင်ဗျားခုဘာဆက်လုပ်မလဲပြောအော်နေဦးနေဦးဟိုခင်ဗျားမလေးဟိုရီစားလေးပါလေးဒါမှမဟုတ် easy clean လေးပါလေးမရှိဘူးလားမရှိဘူးဒေရီယာယောက်ျားတွေကတယောက်မှမယုံပါဘူးလေအဲ့ဒါကြောင့်မလို့လေရီစားမထားခဲ့မိလားအခုမှမှန်းမှန်းသိရီရဲ့အကြောင်းအရဆိုတယောက်မှအားကိုးစရာမရှိဘူးအော်ခနဲ့ရ
ရှင်းလို့ပြောလိုက်ရင်ဟုတ်တယ်ဟင်ခင်ဗျားဘာလို့မလုပ်ပေးရလဲအော်ဟိုဘာမှမလုပ်ပါဘူးဟိုလေကျမလည်းအဆင်ပြေရှင်လည်းအဖက်တင်တော့ဟိုကျမကိုတခါလေးခိုးပြေးလိုက်ပါလားဟင်ညာအမလေးဖက်တင်မလားလို့ဥစုခွဆုံးစောင့်နေပါလေအခုတော့လက်ကဝေးရတာပဲအဖက်တင်နေဟင်အော်ကျမလေအသက်18နှစ်ပြည့်ပြီးသွားပြီ။အော်မှတ်ပုံတင်လဲပါတယ်။ကျမကိုကူညီပါနော်။ဟာမဖြစ်ဘူးဗျ။ဟိုကျောက်မှာရေးစားရှိတယ်ဗျ။အဲ့ဒါတော့ကူညီလို့မဖြစ်ဘူး။အာဆိုလဲသွားပြီးတည်လိုက်တာပဲအေးပါ။ဟဲ့ဟာဟဲ့မင်းဒါပါလို့မလို့လေ။ရှင်းစေသနာရှင်။ကျမကိုကားနဲ့တက်ပြီးသားချိန်သွားလိုက်တော့။အေးလေကူညီလဲစားနဲ့ဆက်ပြီးကူညီရတော့မှာပေါ့။เอ๊ะเนี่ยเนี่ยงอกถองเลี้ยงปุ๊ดเนี่ยล่ะแกถ่าซ้ํามาเปียถ่าซ้ํามาเมียๆถ่าซ้ํามาทีมาเค้าเนี่ยสิทธิ์เนี่ยแหละชอบลุ้มนี่แน่เนาะเค้าเนี่ยပြောတယ်นี่เนี่ยမกูญีနိုင်ပေမဲ့จုတ်တခြားนี่เนี่ยအစင်ပြန်กูญีပေးပါပဲအမလေးမင်းတို့ဒုက္ခလှလှလေးနဲ့တွေ့ပါဦးလားစွန့်ပါပါရဲ့စွန့်ပါပါရဲ့အေး SKB ပြောနင်ပဲချက်လိုက်ညာလဲSKB မြမြလာလေဟာငါနဲ့လမ်းလာပြီဟာဟဲ့ဘေးသရဘေးနားမှာကေသရီရှိတယ်မလားအေးရှိရဲ့အေးငါအခုပြောမယ့်ကိစ္စတွေကိုကေသရီလုံးဝမသိစေနဲ့နော်ဒီမှာ तू တီးလို့ရှိရင်ပြဿနာလေးရှုပ်ကုန်နေမယ်ငါအခုဒီမှာကွန်ကြီးတက်နေလို့ဟဲ့ဟာအေးခုငါခက်မြင်ထွက်လာရမလားဟာငါလည်းလိုက်မယ်လေဟာနင်တို့ကဘာလဲဟာခွဲခြားခွဲခြားနော်ဟောရှင်းနေနေတမျိုးဟဲ့ပါဟာဒီကိစ္စဖုန်းထဲကပြောရင်ရှုပ်နေပြီလေဒီကိစ္စนี่นี่งาสิโหดอแหมนซ้องไล่ล่ะแกล่ะมาไอ้เคสนี่ปูญีมากโหผิดมาโอเคเกดรีมาอะเพียงขนาดบ่ล่ะงาเล่นแล้วแหละเลยฮะฮะเนดีชุบเสียให้วนบ่าแล้วไม่เอานี่แหละฮะเนดูอ่ะบ่าเลยฮะอ๋อบ่าแล้วนี่นี่แกฮะเมตรตะสะผ่ามางาจ่าแล้วชุบเสียให้วนบ่ป่าอูเด้ฮะจ่าไม่ป้องได้จริงมูงาน่ะลุยอกตะกะขายอ่ะบิมันขายอ่ะบิทําเลยบ่าอ่ะมันเล่นบ่ากระซะชิโลเลยโอ้โหสวนกบ่าจองติเฉลุมาเตยมุไม่ชื่อป่าตวาบิป่าตวาบิบดุเนี่ยแหละเมตระเนี่ยบ้าเมตระเนี่ยสวนกบ่าบ่าริแหละ2รอบแท้ตีจาเคสอ่ะซวยเนเสียชื่อโลฉิ้งตุ่ยดาสรอกบ่าผิดไหนแม้ทินแหละอกูตรเนี่ยบ่มาฉิ้งตุ่ยดาแหละอกูจีไลค์ไปซิงเยตวาชินแหละ2รอบด็อกเตอร์ตอตอสรอกจั่นเตยด็อกเตอร์ตอตออ่ะตู้มาวันกวยบ่ฮอดกูล่ะလူရောရှိတိုင်းချင်းသေးရဲ့ဒီမှာသူတို့ညောက်ကလေစွမ်းကဘာဆရန်းစာမနောက်ဆုံးနေတယ်ချစ်သူတွေဖြစ်ခဲ့ကြတာဒီနေ့တစ်ထိပဲဒါဆိုငါကနံပါတ်1မဟုတ်ဘူးပေါ့နံပါတ်2တော့မသေးကြဘူးအခုပဲကြည့်လေမေသူတို့နဲ့ဘယ်ချင်းဖြစ်သွားလဲဆိုတော့ငါကိုယ်တိုင်တော့မသိလိုက်နေရုံနေရင်လေးနဲ့ဆိုရင်နင်းလေးကောင်းကောက်ပြီးရွေးလို့ရစကေးရရပါပဲစွမ်းကဘာလို့ရီးစားများလို့မေ့ပြစ်လိုက်စမ်းပါဟာငါကနေ့တွေစေတနာနဲ့ပြောတာပါစွမ်းကဘာလို့ရှုပ်ထုပ်ကိုမေ့ပြစ်လိုက်တာမင်းဘဝအတွက်အကောင်းဆုံးဖြစ်မှာပါမေ့လုံးဝမမြင်ရဘူးနောက်ဆုံးသက်သိမ်းရကြစွမ်းကဘာကိုပိုင်ဆိုင်ရမယ့်သူဟာယုံမီသေးဆိုတာငါပဲဖြစ်ရအမလေးတို့စွမ်းကဘာအမတရားပေးထားတဲ့ပုံမနေတော့ဘဝပြတ်ပါပြီတို့哎哎哎進來。啊,我都快要你了哈,那麼被你嘛,哎,是是先掉沒。啊,我老老實實你替他不過,你那哪裡啊,氣度裡哦。爸叫你,我那哪裡背了啊。不,你那爸媽沒背你了,我我背拜比拖背山嘛,我當完嘛了,我沒當完了,你拿吧。你拿。啊,辛迪啊,哦,他沒得啊的,我真的氣度裡,不拿了。ตัวบดุเลยเบ้อ่ะเลย SKB เนี่ยบลูปะตัดเนี่ยแหละอ๋อดีโหลว่ะฉิเลยโหตู่ทุกข์ยอกนี่โหลกูก้าเนี่ยติ้งขอลาล่ะดีโหลตะตะนานาทุกข์ยอกได้หลูမျိုးดีตะคาไปตุ่ยปูได้อ๋อดีโหลว่ะเมตระโดอ่ะเลยเอ็งอ่ะเบ้ซ่าหลูมีอยู่จนอ่ะถั่วไปลาอ่ะโหไอ้ห่าโหเลยกูซ้อนกระบาอกุญีไปแกอ่ะ SKB ฮะ
ลุบาชิลีเนาะมุโซนี่ตูฮาอะยังยกมายิงซิงเนี่ยไม่ตูโหลแลแท้โหยောက်တော့มาโหชิลีจ้าวุเดมล่ะโหชิตี้ดิโหอจ้วยไม่ซันไหนโหลูเนี่ยทูซ่าอะเลยโซราลิอะกูซินเดียลูเนี่ยทูซ่าโหลมาชิลีอะชิลีกุนีมาโหเพิ่มมาโหกุตุยาบาเลยชิลีเนาะๆๆโหลกัมมะเลกัมมะเลก็ชิตี้เนาะอะตองไลจอรเนาะชวยจองเลก็อะตองไลเป กำมะเลยกำมะเลก็ชิตี้เนาะอะเปียวไล่จรเนาะใส่เนก็อะเปียวไล่ใส่ไล่แกอะชิตี้บ่รับไปเลยมุตาวาระมาเปียวอะตับบ่เลยเอ๊ะอะชิเนบ่ตะลันชิตี้อาจิยะตาเลยถ้าซุอาตาไล่เนี่ยอะเปียวไล่เมี้ยนๆซึนไปล่ะอ๋อเร เปียเปียลงมาจนเนบีโอ้บ่จุดดาโยอะเลจิตติปะซั่นจนเนบีอ๋อปะซั่วอะเยมมาบ่ปาล่ะลาทากะลาอะเมนะไดเมเมียเดเอสกีบีจิลีโหลบ่จิลีเอลูเนทูซ่าโรมาดีคาใส่ช่อไล่เมลาเซนเดียล่ะ ใจแกกระดูกมาไม่เลยหรอปิสิไม่มาซาไม่ใช่อยู่อีน้อก็โกยเนี่ยตุ๊ตังเงินจริงๆซาสุแจจ๋าเลยถ้าซวยเมตรอโกยอ่ะมะกูบาเนี่ยโกยเนี่ยนักงานมาอ๋อดีค่ะเลยโหเมตรอเนี่ยโดนละแทบพี่โหว่าตุ๊โกยเล็บป่วยมาแล้วเปล่าได้แค่ล่ะเออเดี๋ยวป่ะลองอย่ายันตะบอกก่อนล่ะ ย่อมีมาตอกดีแล้วส่วนนี้ยังอึนไปบ่ได้มีตราอ๋อซ้อนก็บ่ตะแคงยันจิสุจ้ะใช่บ่ได้ปฏิญาณไม่ใช่ปี้อ่ะโอ้โหจิเลยอ่ะกัวเฮาเลยกูแลกูญีอ่ะดิปฏิญาณแลไล่ชิอ่ะดิตะเบ้หุบ่ได้อ๋อหุบ่ได้มีตราเปียมาๆโดเลยเลยเซ็งๆๆหนีบ่มั้ยแกสุแล้วเปลี่ยนซะมั้ยล่ะซินเดียเดตั้วแล้วเนาะโหตะกาลนี่ก็ติจาลงมาไปจ้ะ อ๋อเบตุตะกาละก็พุ่นไม่ไปเนี่ยเนาะโหเยี้ยงจังสิรู้สิพ้องเสร็จละอ๋อพ้องเป็ดตัวอ้าสิดีล่ะโหอ้าไม่ใช่รู้สิน้องนี่จ่ายอ้าตัวหมดจะจุ๊ยล่ะแกบ่เข้าไปอ่ะเอสเคบีมาแล้วจุ๋ยเนี่ยดีนี่ไปเอามาโหอีบ่าต่อมั้ยต่อมั้ยนะซินเดียบ้ามาไม่รู้เลยเปล่าดิเจซุตะมาเลยโหแกบ้าดาซะมา เนี่ยก็มาเนี่ยง่าเอาบักเก็ตซะนี่ยายังสอดเข้าได้อ่ะเก็บนี่ลงมาไม่ไหวปุ๊เนาะอ๋ออยู่ป่ะนี่เนี่ยมางาอีซ้าเลยโซโลชิงเลยกวนจี้แต่มางาเอานาเลยไปได้มาบ่ฮู้ฮะงาเนี่ยนาเลยไปไหนเนี่ยบ่ฮู้ล่ะอืมฮู้เลยดิมานี่เนี่ยงาเนี่ยยินบัดจีนป้องเลยอ่ะเนาะนี้ไอ้ไส้ตะก็มิงเกลิไม่สั่นหูนี้ง่าอะตั่วတော့ตูเวตုံးเลยอ่ะเฮ้ยเผียเผีย ဟုတ်တယ်လေနင်ကရောက်ကြလေးလို့လေပေါင်းလို့ရတယ်မင်းကလေးလို့လေပေါင်းလို့ရတယ်တကယ်တော့သမီးသားအခြေဆိုတာလေအပေးอยู่ဆံပြီးကျိုးဆက်ဆက်နဲ့ထိခိုက်လို့ရမတီမြဲဘူးတငယ်ချင်းအခြေကမတီမြဲတာမှတ်တာအင်းဒါဆိုနင်ကတငယ်ချင်းအချက်နဲ့ချက်တာပေါ့ဟုတ်လားဟုတ်တယ်လေနင်နဲ့ငါနဲ့ကတရားကြည့်တဲ့သမီးချင်းတွေပဲအရင်ချက်တဲ့တငယ်ချင်းဆိုနင်ဘာလို့မအောင်ဆင်တရားချင်းမှာအတကောင်ဖက်လဲပြောစ
ြန်လဲမိတာပါနင်မကြည့်တာငါ့ပြန်ဖက်ပါအော်မခွေးကပြောရင်ဖောက်လာရဲ့နော်ဟယ်လိုအဖေပြောโอเคๆฉันเอาคู่เช็ดๆเปลี่ยนมาได้ป่ะพี่ตัวไอ้มาพยายามอ่ะอี้เย็นแต่นี่ถ้าคู่เช็ดๆเปลี่ยนมาพี่มั้ยล่ะโอ้โหโอ้โหอะเม่อะเม่อะเม่เฮ้ยงาตาเมฆว่ะบาพี่เนาะตัวเนี้ยมาซับปองน่ะทําเมนโลกูเมฆตั้วปองชาดาเลยอะกูเมนหนองเลยอะพี่รู้ตัวเนี้ยตระชาเลยบ้าไม่ตะโดนไม่เหลือเฮ้ยเฮ้ยรู้บ่อะเม่เนาะตัวเนี้ยป่ายแน่แท้มาเนาะจ้องเผยได้แม้ตะคู่พี่จิจ้องลงมาตีไข่มาบ่พูจ้ะอะเม่อะเม่โอเคเนาะชาเรากู้ชนะแล้วไม่กู้หรอกโอ้มาบ้ารู้ไม่กู้อ่ะมาเลยกู้ตากู้ไม่กู้ตากู้อ๋อบ้ารู้จริงไม่กู้อ่ะมาเลยเนี่ยจ้องไม่บ้ารู้ลงจริงก้าวเลยอะบ้าเฮ้ย
จ้าจ้าครับสร้างกระบะสุดแม่ล่ะဟုတ်တယ်ဗျာအများအစုလေငါနာမည်က Brabbit စင်တီယာရဲ့ Brabbit စင်တီယာဟုတ်တယ်အမလေးဗျာအဲ့ဒီစင်တီယာဆိုတဲ့ကောင်မလေးကျုပ်ကိုပြဿနာရှာသွားတာဗျာကျုပ်ကောင်းဖို့အပိုင်စီးပြီးကျုပ်ကိုကောင်းဖို့လည်းကဲချခဲ့တာဗျာအဲ့ဒါကောင်းတာခင်ဗျာစိတ်သာကြည့်ပါဦးဗျာခင်ဗျာဝင်စိတ်သာကြည့်ပါဗျာအဲ့ဒါကောင်းလားလို့ဒီမှာကျုပ်ကလေကားပြောင်းလို့အိမ်ကိုလည်းမပြောင်းရဲတနေ့ကိုကားလိုက်ကြရတယ်ကလေခုမှအိမ်ပြောင်းရသွားတာပါဗျာအဲ့တော့ဗျာခင်ဗျားတို့ကကျုပ်အိမ်ကိုလာပြီးတော့ပြဿနာရှာရင်းနေတယ်ခင်ဗျားတို့ဗျာကိုယ့်ရုံမှာကိုအားမနာဗျာလူမိတ်လို့ရလားလို့လူမိတ်နေတဲ့ကကြကုန်ပါဘောတော်တော့ကွာငါစင်ကြီးတော့စင်ကြီးရလေးကိုမင်းခိုးပြေးသွားတယ်ဖြစ်လို့ပါကွာအာလည်းမျိုးတောင်းမှမှာလေကွာငုံငုံနဲ့တော့တိတ်တိတ်ဟိုမင်းကောဘယ်နေဟာပြန်တွေ့လဲရေဝဲကအပတ်တော့ပတ်တော့အတူတူပတ်တော့ပူအတူတူပတ်တော့ပူဟာဆိုင်ညာတဲ့ဒီအာဘာလို့ဝင်ပြောလဲမသိဘူးဩခင်ဗျားလေဗျာရေဝဲသေးချင်းသားမှာအောင်မင်္ဂလာအဝေးပြေးကားကိုင်းရှိတယ်လို့ပြောတာအပတ်တော့ပတ်တော့သူကပတ်တော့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 ဩမင်းကရွှေအရရဲ့ဘာသာဗေဒကိုလည်းနားလေတော့တလောက်ကတော့တမင်းသားလေးလို့လည်းသိပါလေဗျာဟာငါ့ကိုကြည့်တယ်ဆွမ်းကပါစင်တီယာရဲ့တင်းကိုရိုက်ငါရှိဖုံးဆက်ပါဒီမှာငါရဲ့ business card ဟဲ့ရေရေဝဲအမှုချက်တင်းဆိုင်ပဲပပတော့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 ပပဟေးရောဟမ်ခုပါပြောရတယ်ရေဝဲကိုဆရာပဲသွားတယ်သူမလိုက်ဘူးတဲ့ခွေးတော်ဝမီကြည့်တယ်မဲ့ကြွရောက်ပါလက်ကမရပါတာတောင်းမင်းရေဝဲကိုရှင်ကောင်းကဘာတော့ဘာပေးဘာသာဘာတော့ကဲနောက်ဆေးပါလားငါတို့တော့အတိတယ်ငါအဲ့တော့ပြီးတယ်ကိုဟောင်းလာနေတယ်ဟောင်းလာနေပါချက်ဟောင်းချက်ဟောင်းဟောင်းချက်အောင်ချက်ဟယ်လိုအော်ဟယ်လိုစင်တီးရပါစွမ်းကပါအိတ်ပြီလားဟင်အော်မအိတ်သေးပါဘူးအွန်လိုင်းဝင်နေတာစင်တီးရဘာကိစ္စရှိလို့လဲဘာကိစ္စမှတော့မရှိပါဘူးတူရဖိုးနေရလေအဖေမဲ့ပြီးကြောက်လာလို့အဲ့ဒါဆုံးပါဖုန်းလေးများပြောပေးနိုင်မလားလို့ပါဟိုကြောက်ရင်မီးဖွင့်အိတ်လေးစင်တရားရဲ့ဟောမီးဖွင့်တော့ရင်ဘေးအိတ်တွေကတမျိုးထင်နေမှာပေါ့ခါတိုင်းထီခန့်မှာလူမမရှိရတော့ကြမီးလာဆန်းလာရင်လုံနေပါအောင်မယ်အော်ဒါလည်းဟုတ်တာပဲဟိုရပါတယ်ကိုဖုန်းပြောပေးမယ်လေကျေးဇူးတင်ပါတယ်ဆုံးပါရဲ့ဒါနဲ့ဆက်ကပါတို့ဘာဖြစ်လို့အကူကြီးပေးခဲ့တာလဲ။အိုးဘာရလို့တော့မဟုတ်ပါဘူး။ဟိုအလကားနေရင်ထင်ရင်ကူညီခြင်းနဲ့စိတ်တွေတော့ပွားပွားပွားလာလို့ပါ။အော်။ဒါတော့တော့ဆိုတော့ဟိုရိုးတောက်တာမှလည်းအကျန်တဝက်ပြောနေရပဲဖြစ်ရမယ်။ငါ့ကိုဒါမျိုးလာကြောလို့ဘယ်ရမလဲ။အိမ်ထိလိုက်သွားပြီ။ပွဲသွားကြမ်းပြစ်။ဟာနေဦး။ဟာဖုန်းခေါ်လို့မရရင်အိမ်ဖုန်းခေါ်ပြမယ်အာဟယ်လိုဦးကောင်းသိစကားပြောနေပါတယ်အာအင်ကဲဟိုတမီးနမေကညိုမီသွင်းမှာညိုမီသွင်းဟာငါဒီနာမည်ကြားမှုပါတယ်အာကြားမှုမှာပေါ့အင်ကဲတမီးကစွမ်းကပါရဲ့ချစ်သူရဲ့ဥစ္စာဟာညိုမီသွင်းစောပင်မဘာကိစ္စလဲပြောဟာအကေကလည်းဟုတ်တယ်ကြီးပြောတော့မယ်ဟိုလေးကျေးဇူးပြုပြီးစွမ်းကပါနဲ့ဖုန်းပြောပြရစီနော်ဟိုအရင်ရောအရေးကြီးနေလို့ပါအကေရဲ့ဟိုဒီနေ့မှမပြောရရင်လေတဘဝလုံးစားအတွက်မျက်နှာသွားနိုင်လို့ပါဟိုကျေးဇူးပြုပြီးတော့စွမ်းအောင်ခေါ်ပေးပါနော်စွမ်းတော့မသိဘူးငါကတော့နင့်ကိုတော်တော်သနာသွားပြီငါသွားခေါ်ပေးမယ်ကင်ထားညစွမ်းဟမ်ညဒီမှာမင်းဖုန်းပြောလိုက်အောင်ဟယ်လိုဟုတ်စင်ဒီယာဟိုဖုန်းလာနေလို့ခဏနော်ဆောပါဖုန်းတော့မချလိုက်နဲ့နော်စင်ဒီယာကြောက်လို့ပါဘာပဲဖြစ်ဖြစ်လေးဆောပါဖုန်းနဲ့ connection ရှိနေလို့ရှင်အားရှိတယ်လို့ခံစားလို့ပါဟောင်းကြီးပါစင်ဒီယာခဏလေးခင်ဗျာပါဟယ်လိုရှင်ဘသူနဲ့အကျက်တဝင့်နေပြောနေရလဲဒေါက်တာမနဲ့လားမေသရနဲ့လားအော်ညိုမီကလည်းဘသူနဲ့မှပြောပါဦးတငယ်ချင်းတယောက်နဲ့ပြောနေတာအဲ့ဒီတငယ်ချင်းမင်းကလေးလားယောက်ျားလေးလားမင်းကလေးအော်မမလို့မလို့ဟိုတငယ်ချင်းတရား state တော့ငငချင်းတရားကွာဟိုမင်းကလေးတရားနဲ့ပြတ်သွားလို့နှိမ့်သိမ့်ဆွေးနေပညာပေးနေရတယ်စွမ်းကပါဖုန်းကင်ထားသေးလားယင်အော်ကင်ထားတယ်ကင်ထားတယ်ဟင်ဗ
ဘာကင်ထားရလဲ။ဩဟိုဘက်ကိုကင်ထားတယ်လို့ပြောတာ။ဟောရှုပ်ကုန်ပါပြီဗျာ။ရှင်တော့ရှင်။ရှင်နဲ့ကြောအကြီးရှင်းစရာရှိရဲ့။ဟယ်လို Uncle သမီးကေတရီပါ A4 SKB 4ခေါ်များလို့ Uncle 4ကိုခေါ်လိုက်တာပါ။ဟို SKB ကိုခဏလောက်ခေါ်ပေးပါ Uncle ။သမီးသင်းရှင်တက်ကိုအရေးကြီးနေလို့ပါ။ဟင်ဟာသင်းရှင်ရဲ့လောက်ကိုအရေးကြီးနေလို့ဟဲ့အစ်ကိုမင်းရလေလေကုလသမဂ္ဂအတွင်းမှုချုပ်ကြတော့မင်းကတော်တော်ကိုအလုပ်များနေပါလားကွာကဲတည်းကဲတည်းကဲအော်ယူပြီဟိုသေးရှင်တော့ရည်ကြီးတဲ့ဘုံလာနေလို့ခဏနော်ရှင်ကျောက်ဖုန်းလုံးဝမချပြင်းနဲ့နော်သွန်းကပါသွန်းကပါဟောရှိရဲ့ရှိရဲ့အောက်လုံးခဏလေးပါဗျာတောင်းပန်ပါလေဟယ်လိုဟဲ့ SKB နင်းနေမမတော်နဲ့ဖြစ်နေအောင်လေညိုမီသွန်းတိသွားပြီတိလားအဲ့ညို့အကြီးပွာရှာလိုက်မယ်နော်ပြောလေမင်းကလက်စားပေးထားတဲ့ဘောပဲလို့ညူမီသွင်းကချိုးပါသေးရဲ့တိလားဟဲ့အဲ့မင်းကအစားပြန်ဝင်ပြီးတော့လက်ဆောင်ပေးရမယ်နော်ဟဲ့ငါပြောနေတာကြားလားဟုတ်ကြားပါလေဟာကြားပါလေတိုင်းဖုန်းလာနေတယ်တော်တော်စရာတဲ့ရာရောရောဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုနော်ညူမီကမစီဖုန်းဆက်တယ်တိလားဆေးရွှေရှင်နေလို့ရဲ့အဲ့ဘယ်လိုကြောင်လဲဒီကောင်မလုံးဝရှောက်မပေးနိုင်တော့ဘူးအယိုးကြည်ကြည်အေးခန်းခန်းမောင်နာမစရားရှောက်နေတော့အပြက်ရှင်ဘုံကဆုံးဖြတ်လိုက်ပြီအမေလေးဗျာဟာဟာမင်းဒီမင်းငါတော့ဘူးကြလားတော်ပြီမင်းမအိမ်မက်လာအိမ်မက်ကွာသွားကပါဆာအေးပါအေးပါအော်စိတ်ချစိတ်ချ Okay ပါ Okay ပါအေးပါအေးပါအေးပါလို့ဟမ်စိတ်ချပါအော် Okay လို့ပြောနေတယ design ကလည်းပြောင်းလို့ပါလားငါစိတ်ထဲမှာအရင်ကားလဲဆိုရင်မိန်းကလေးပို့ဆန့်လာတယ်လို့ပဲရောက်ရယ်ကျွန်တော်ယူလာရောက်အာစေစုပါရဲ့နော်အာဘောကကျွန်တော်ဝယ်လာတာမဟုတ်ဘူးမေတ္တာဝယ်လာတာအာကျွန်တော်ဟုတ်မေတ္တာစေစုပါပဲနော်ရပါရဲ့မေရအစီအပြေမဟုတ်လားပြပါရဲ့ညလက်ထားထက်တာအများကြီးစနေတယ်ထိုင်နေ။
စင်းဒီရတော့မရှိဘူးမေသရပဲဟာတော့ဘာတော့ဘာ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 မင်းထွက်ထားတယ်တဲ့။အော်ကျောက်ကဘာလို့ဖွက်ထားမှာလဲဗျ။ဒီမှာကျောက်တို့ချစ်သူတွေကလက်ပစီရိတ်ဖို့လုံတော့မရှိသေးတယ်။ခင်ဗျားတို့တော့သာသနာဖြစ်နေတူပဲ။ခင်ဗျားအဲ့ဒါကြောင့်လေအရှိဆုံးသမားလေးငပွားကြီးဖြစ်နေတာ။တက်တက်ကလေးလှုပ်ဆောင်မှာကွာ။ Sorry လို့ပါ။ဟောလေသွားလေ။သွား။ပက်သွားပက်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 သွားပက်ပက်။အော်လာနေတော့ပဲ။သွားသမား။အမသွားပါ။သွားပါ။ဟုတ်ဟုတ်သွားတော့ဗျာ။ဒီသွားသမား။သွား။ဟမ်။အော်ပေါ့ထားရဲ့ပြေအောင်မယ်။အော်တမျိုး။ကေနင်ငါ့ကိုတတော်ဒုက္ခပေးပါလားငါမအပြူလေးတမန်းနဲ့တိတ်ခါရအလုံးရင်းနဲ့ပုံးပဲ့ကုန်ပြီနင်နဲ့တငယ်ချင်းပြရလူမောင်းမလာပဲသိလားဟိုငါတောက်မှန်ပါလေဟာငါလည်းဘာလို့ငါမောင်းမသိလို့ကြံမိကြံလိုက်မိတာပါနင်ငါစိတ်မဆိုးနဲ့နော်ရောက်ရောက်ဘလားရှိလို့လို့စားရှိတယ်လို့လို့နဲ့နင်ကနေကြည့်ကောင်းနဲ့ထင်မနေနဲ့တော့ကြောင့်စင်တီးရထွက်လာအောင်မဟုတ်နဲ့နော်ရှက်လိုက်တာမျက်နှာကိုဘယ်နှထားမှန်းမသိဘူးတော်ပြီနောက်ပါနင်နဲ့ဘယ်တော့မှမလိုက်ဘူးရှိရဆွမ်းကပါရှင်နဲ့ထောက်တာတော့ဘာတွေလဲကြောက်မှန်တိုင်းပြောပြဆက်ပါပြောလိုက်ဆက်ပါမောင်မောင်နဲ့မမချစ်သူတွေလို့မမတို့ပြောတဲ့အတိုင်းပဲချစ်သူတွေပါညွတ်ပြီဒါဆိုရှင်နဲ့ကြောက်ကဘာလဲအော်ညွတ်ပြီနဲ့လဲဟိုချစ်သူတွေပဲလေညွတ်မြဲလဲတည့်ရတာနဲ့ရှင်ဦးကြောင့်ကလုံးမနေနဲ့ကြောက်ဆက်မေးမယ်ရှင်နဲ့မေးတော့ဘာတွေလဲဟမ်ငါ့နာမည်ကဘယ်လိုပါလာတော့ဖျားပေးပေးကြမ်းပေးပေးပါညုံမီရေမေသွရနဲ့ကိုနေကဘာမှမဟုတ်ပါဘူးတကယ့်ကိုဘိုတာဘိုကျုတ်စစ်စစ်တွေပါအဲ့ဒါလုံးဝအမှန်တရားပါညုံမီနင်တို့နေကအခုတော့တဖူးဖူးတထွဲ့ထွဲ့နဲ့နော်ငါနင်တို့နေကတော့လုံးဝမတင်ကားဘူးနင်တို့ငါ့ကိုအသိမပေးပဲနဲ့ရှို့ထားတခုခုတော့ရှို့ရှိရမယ်ဟောနင်ကငါ့ကိုအဲ့ကိစ္စနဲ့ကွေးနေပါလေဟာလာဒါမှဘိုတာချင်းချင်းရှို့ထားကြဘာအကြောင်းမှမရှိဘူးနင်ပါဇက်မလုံလို့နင်ဘာကိစ္စမှအသိမပေးရရှင်းလားအောင်မအောင်မငါဘယ်မှာပါဇက်မလုံလို့လဲအော်လေမအခုညုံမီတင်ဆွဆွနေရဲ့ကိစ္စနင်မဖွက်လို့ဘသူဖွက်မှာလဲဘသူဖွက်မှာလဲကဲမေသရလေးတော်တော့ကေသရီလေးတော်တော့ဟာအခုနင်တို့လောက်တာနဲ့ငါကြားရရမစီပါစေမျက်နှာများသလိုဖြစ်နေပြီကဲကဲမေသရနဲ့မဟုတ်ဘူးဆိုလဲထားလိုက်တော့ရီးစားရနောက်ထပ်ဘသူလဲရှိသေးလဲမရှိတော့ဘူးကုံဒီမမင်းကမမမင်းမယ်မင်းမမကိုချစ်လားအော်ချစ်တာဗောမမရဲ့မမကကျွန်တော်ရဲ့အချစ်တုံးကြီးပဲဥစ္စာဒါဆိုရှင်ကကြုတ်ကိုအပြောကျန်တာပေါ့ဟုတ်လားအဲ့လိုမဟုတ်ပါဘူးညုံမီရဲ့ဟိုကိုကအတီးအတီးကျန်တာပါဟိုညုံမီလေးကလေကိုရဲ့အချစ်ဆုံးဟုတ်ပြီလားဒါဆိုရင်အချစ်တုံးနဲ့အချစ်ဆုံးမောင်မတူရွေးမှလည်းပြောစမ်းဟုတ်တယ်ရှင်ပြပြတသားပြောဟိုညိုအဲ့မိကုန်းမဖြေလို့မရဘူးလားဟင်မရဘူးဟိုအခုတော့ရှင်းနေပြီတော့ဟိုဘယ်လိုဖြေရမလဲလို့ဟိုမမလည်းတတုံးတစ်ခဲနဲ့လှဟိုညုံမီလေးကလည်းတိတိရေးလှဆိုတော့ဟိုဘသူရွေးရမှန်းတော့မသိတော့ပါဘူးယာအော်မမတို့ပဲဟိုကြားဖို့တနက်ဆွဲလိုက်ကြပါလားဟာကြားတယ်ညိုမီတို့ကတော့အချိန်ပြေးပဲလာကြားဖို့ဆွဲမယ်ခလေးကလားစကားကြီးမပြောပါနဲ့မဟုတ်ဒီကိစ္စမှာမမဘက်ကနောက်ဆုံးမှာမဟုတ်ဘူးညိုမီတင့်ဘက်ကလည်းအလျှော့ပေးမှာမဟုတ်ဘူးပြီးတော့ဒီကိစ္စမောင်ရွေးချယ်ရမယ့်ကိစ္စလေဒါမဲ့နှစ်ယောက်စလုံးကတော့မောင်ရွေးချယ်လို့မရဘူးအဲ့တော့ခေါင်းရေးထားပြီးစဉ်းစားပါနောက်ဆုံးပြည့်ချက်ကိုမမလိုက်နာပါမယ်မမီတင်မကောဘလို့သဘောရလဲကောင်းပါရဲ့အခုလောလောဆယ်တော့ဘိုးနေမြဲကြားနေမြဲအတိုင်းပဲပေါ့ရှစ်လို့လူမျိုးမှာရွေးပြီးချစ်မိတော့လဲသမားဝယ်မှာစနစ်ကိုပဲကြည့်တော့ချစ်ရတော့မှာပေါ့ကျုပ်ဘွားမှာလေဘယ်တော့မှဒုတိယစာမရှိခဲ့ဘူးရှင်းနေကြမှာရှင်းနေကြမှာโอ้หนูมีอะไรกว่าโหอฉิงกาละจ้องตาลิหนูมีอ่ะโหดุริยะผิดตัวไปแม้โหอฉิจ้องอลั้นหลอนอลนล้านในเนี่ยมาหนูมีอ่ะปู่ด้วยประถมมาบาเนาะฮะปู่ด้วยประถมหรอล่ะရှင်อีหนอရှင်อีจ้องกะแท้ไม่อยากหลุแท้ผิดหลุอย่างแท้ผิดแกอ่ะจาบี
အိမ်အောင်ကြပြီးလို့ပူတဲ့ပထမဆုံလို့ကတော့အားလုံးပါကြည့်ကြိုးသားမယ်ဒီမှာရှင်တိအောင်ပြောထားအောင်မယ်ကျုပ်ကိုအချပင်လုံးတော့မထင်နဲ့နော်ရှင်ကိုမရှားရအောင်ယူမှာညီရေဟိုကိုကလည်းအိမ်လေးကိုပဲစောင့်နေတာပါညီမကြီးဟိုလည်းပြောင်းနေပါနဲ့ဟိုထောက်တာမှအလုံးနဲ့အကင်နဲ့ဆိုတော့ကျုပ်က level နည်းနည်းနိုင်နေတယ်ကြောင်မြန်မြန်ပြီးမှအိမ်ကိုအရင်နှီးထုတ်ခိုင်းပြီးအလုပ်တစ်ခုခုလုပ်နိုင်အောင်အမြန်စူးစမ်းရမယ်။ဒါမှရှင့်တင်တောင်းတင်နေထားနိုင်မှာ။ဟင်?ဟာယောက်ျားလေးကပြောရမှာမဟုတ်ဘူးလား။ရှင့်ပြောကိုစောင့်နေကျုပ်နောက်ကကြာသွားမှာပေါ့။ကျုပ်ကလေရှင့်မခွဲနိုင်ဘူးကိုဆောင်ကပါရဲ့။ကိုလည်းမခွဲနိုင်ပါဘူးညိုမီရဲ့။ဟောင်းလာနေတယ်။ဟောင်းလာနေပါတော့။ခေါင်းချခေါင်းချခေါင်းချအောင်ကြာခေါင်းချခေါင်းချခေါင်းချအောင်ကြာခေါင်းချခေါင်းချခေါင်းချအောင်ကြာ။အချစ်တော်ဟောတော့ဒါမှစီရမလားတွေ့မယ်ဟယ်လိုစွမ်းကပါရဲ့ပူးတွဲပထမချစ်သူညိုမီတင်စကားပြောနေပါလေအော်ဝါဝါပူးတွဲပထမရဲ့နားလာကြည့်သေးဒီမှာဒီဘက်ကပြောနေရမူလလဟောင်းပထမချစ်သူတော်တော်မအောင်ပြောလိုက်နင်းနေဝင်းနေဖျားတက်ဖို့ချင်းကလားမေ့မနေနဲ့အောင်လို့မေ့နေလို့ရှိရင်ဖင်လိုက်အတုံးလုံးနဲ့စီးလို့ခိုင်းမယ်ပြောလိုက်ဒါပဲဟောတော့ဒါမှဘာပြောလိုက်ရမှတ်လဲသူ့ကိုသူမူလလဟောင်းပထမချစ်သူတဲ့啊牛逼啊嘞不对不他妈了别人不要来吧啦不要来个什么家伙啦完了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 呀不对不他妈ပြတ်ပထမရဲမောင်ကိုရဲကသူ့အဲ့လိုအတိမဲ့ပြုတ်လိုက်တာမှန်လားဟုတ်ပါဘူးမမရဲသူ့ဘာသာသူအတိမဲ့ပြုတ်တာပါဟိုမောင်ကသူ့ကိုမမနဲ့ဒန်းလူပူးတွဲပထမပေးအောင်အရှိန်ဆိုတဲ့ရှုံးထွက်ဖို့လူပေါ်မှာပူးတွဲပထမမှာမရှိတဲ့ဟာဟာဖျားပေါ်မှာတော့လိမ့်မနေနဲ့ကဲအဲ့ဒါဆိုရင်ကျင်းဖျားစုမိုးချွပြစ်ဟာဟိုဘာလဲဗျာဟိုကျွန်တော်ကလေဟိုကျွန်တော်လာပြီးအသေးအံကြက်မှုတိုက်နေလို့အဲ့နာကြီးတာလဲပြီးပြီးရောဆိုပြီးပြောလိုက်မိတာပါအဲ့လိုကြက်ကြက်ပြောတိလားအဲ့ဒါကြောင့်မဟိုကရောက်တက်နေလားဖြစ်သေးပါဦးမမကဆေးရုံကတစ်ဖက်ဆေးကန်းတစ်ဖက်နဲ့ဟိုအလုပ်တရားမအားတော့မအောင်အချိုလေးချမကျွေးနိုင်ဘူးအခုခေတ်ကောင်မလေးကြီးကြလက်လက်ကိုထပြီးတော့ရှိသမျှအကုန်လုံးအိတ်သွန်ဖားမောက်ကိုချကျွေးနေတော့ပါဒီတိုင်းဆိုရင်တော့မအောင်မမစိတ်ကြယုံကြည်ချလို့မဖြစ်တော့ဘူးမမလေဗျာမအောင်မမမယုံရင်မမဘသူ့ကိုသွားယုံမှာလေယုံစီခြင်းလို့ရှိရင်ဖခင်မှာတစ္ဆာဆိုဟုတ်ကဲ့ဟင်ဩမမလေအဲ့ဒါမယုံကြည်ရတဲ့သူတွေကိုမှတစ္ဆာဆိုခိုင်းရတာလေမောင်မယုံကြည်ရမယ့်ဥပမာမဟုတ်တာနော်မယုံရတဲ့သူမလို့တစ္ဆာဆိုခိုင်းနေရပေါ့ကဲတစ္ဆာဆိုမယ်လို့ရှိမဆိုလို့မရဘူးလို့ဟာမဆိုလို့မရမဆိုလို့မရကဲလောက်ချီတစ္ဆာဆိုမယ်ကလားအာယုငါတေးချာကျွန်တော်အင်္ဂါသားမောင်စွမ်းကပါသည်ကျွန်တော်အင်္ဂါသားမောင်စွမ်းကပါသည်မမတော်တယောက်တည်းကိုသာလက်ထပ်ပေါင်းနေပါမည်ဟုမမတော်တယောက်တည်းကိုသာမမဘာရောဆက်ဆိုလေဟိုမပုန်ဒီနံပါတ်လေးပါထည့်ရွံ့ရင်မကောင်းလားလို့ဟိုတော့ကြာနံပါတ်2ချင်းမားနေမှာစိုးလို့ဟမ်နော်ဖះမှာတစ္ဆာဆိုတော့မှကပြက်ကကြော်လှုပ်ရှင်နေသေးရဲ့ဟလားမမပုန်နေနံပါတ်မလိုဘူးဟိုလိုမလားလို့ပါမမရဲ့ဟိုဆက်ဆုံမယ်နော်ဟိုမမတော်တယောက်သေးဟိုသာလက်ထပ်ပေါင်းသင်းပါမိဟုတစ္ဆာပြုပါသည်တစ္ဆာပြုပါသည်အကယ်၍တစ္ဆာဖောက်ဖြက်မိပါကအကယ်၍တစ္ဆာဖောက်ဖြက်မိပါကငယ်ထိတ်တက်တဲ့တို့ဝရစိန်လက်နဲ့မိုးကျိုးဆက်ထိမှန်ပါစေသားညညာတတာလေးလုတ်ပါမမရေမညာတာနိုင်ဦးလုံးဝမညာတာနိုင်ဦးကဲဆက်ဆိုဟုတ်ကဲ့ငယ်ထိတ်တက်တဲ့သူဝရစိန်လက်နဲ့မိုးကျိုးဆက်ထိမှန်ပါစေသားကဲရပြီလားရပြီရပြီကဲဖျောက်ချနော်ဟုတ်ကဲ့ပစ္စာဆုခဲ့တဲ့ဝရဇိန်လက်နဲ့မိုးကျိုးဆက်အစားပန်းပွင့်လေးဖြစ်ဖြစ်ပြောင်းပေးတော်မူပါရှင်ဖေဟာ
ပြီးကမ်းမှုရင်ဟယ်လိုဆင်းဒီယာပြောဟယ်လိုဘာကပါလာဆင်းဒီယာကိုကြေပါအောင်ဒီမှာဆင်းဒီယာဒုက္ခရောက်နေလို့ဆင်းဒီယာဘာဖြစ်ရတယ်လဲဆင်းဒီယာရဲ့Hello? Hello? Hello, Cynthia? Cynthia, why are you here? Let me tell you. Cynthia, I'm going to leave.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  Oh, Cynthia, I'm going to leave. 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 Oh, I'm going to leave. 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 ကျင်းဒီအခုပါပါလေတို့ခုကိုပလက်ဘဲတို့ကိုနှမ်းမြင်ပြရတယ်ကျင်းဒီအောင်တို့ကောက်တို့တွေ့တာအေးတွေ့ရတွေ့ရဆွမ်းကပါအောင်စင်ဒီအောင်တွေ့လားအော်တွေ့ပြီတွေ့ပြီဒိုင်နာကနဲ့ဆွမ်းကအမေလေးချက်မှာစင်ဒီအောင်ရှိရဒီနောက်ကဆွမ်းကပါမောင်းလာနေလိုက်နော်ရှင်ရပါလားလို့ပြရမဟုတ်ဘူးမင်းရရှင်ရလာမအောင်ကြရကောင်းလေအဲ့ကွာငါเออเอาละชาๆเว้ยเสียเสียพี่น้องก็เอาไว้บอกเลยตั๊วฮัลโหลฮัลโหลกุมเรบิดเอ๊ะมาละกว่าเอ๊ะบลูเลยซินเดียชาด้วยพี่อ่ะชี้พี่ชอบพอตั๊วนี่พูดซะนี่ดีบ่กว่าแม้ว่าซินเดียจะได้บาจาดิอ๋อจ้วยล่ะบ่อะกูตอนเจ้าก็ได้บาลาดิชี้ชี้กวนเนาะตกคําซินมาบ่นอกบาเนี่ยกว่างาตลอดคันซ้าเนี่ยล่ะกว่าโหกระเหมียะเลยไม่ยอมเย็นได้เลยบ่ว่ะအဲ့တော့ကျွန်တော်သွားလိုက်တော့မယ်မုံပို့စရာရှိသေးတယ်တက်တာနောက်မကြည့်နဲ့သွားတော့တပုတ်ကိုနောက်တာပဲစင်တီးယားဖြစ်ရှင်ထဲမှာဒိန်းနဲ့ကိုဖြစ်သွားကောင်းပါပါသားစင်တီးယားပါလာမန်တီဘရစ်ဘစ်ကြီးကိုရေးလေတင်းသွားပါပဲဒါပေမဲ့စင်တီးယားဘာဖြစ်လို့ပြန်ထွက်လာ300ပတ်စံမရှိလို့အာဆွဲချုပ်သွားရမှာဩဖြစ်မဖြစ်ရလေကွာကဲကဲအခန်းကိုပြန်ပို့ပေးမယ်ဟုတ်ပြီလားဟုတ်နေပါဦးဆွဲစင်တီးယားတယောက်ထွက်ပြင်လို့လေအာဆွမ်းနေသူလိုက်ခဲ့ပြရသည်နော်။ဟောကဲကဲသဘောပဲလိုက်ချင်တယ်လိုက်ခဲ SKB ဟုတ်ရလားဟာ SKB မှာ SKB ပါဆိုမှဟာငါပြက်လို့ပြပြနေတအားတွေးခဲ့တာငါဒီလောက်မျက်စိတောက်တောက်ကြည့်နေရကြားရဒီ SKB ဘယ်ဟာနဲ့ဇရာတော့ရှောက်လဲမသိကွာဟာငါထင်တဲ့အတိုင်းများဖြစ်နေလားမသိဘူးပြောစမ်းပါဦးငါအကျဉ်းဉဏ်လေးပါလေပေးစမ်းပါဦးငါဘယ်လိုဆက်လုပ်ရမလဲဟမ်ဘာဆက်လုပ်နေနဲ့ဘာမှဆက်လုပ်လို့ရမလားဟဲ့အခုတော့ရီးစားတော့အများရှိနေပြီဟဲ့နင်းဆက်လို့နင်းမ၄ယောက်မြဖြစ်သွားမှာပေါ့ငါတုံးမရဲ့ဟာစင်ရနမလေးပြင်လဲပြစ်ပါစရောနင်းတော်ကြောက်ပါလားမိမဒီမှာငါနင်းကိုပြောမယ်နော်နင်းဘာမှဆက်မလုပ်နဲ့တော့နင်းအတန်နဲ့တတိပေးထားရယ်နော်ခိုင်းနေဝင်ကြီးစားမှမေတော်ရယ်နင်းလည်းငါရင်နဲ့ဝင်ကြီးစားမှကေတရီရယ်ကဲဗီလာနေပြီနေဒီမာနေခဲ့ငါအဲ့ကောင်နဲ့စင်းရဲတရှင်းလာလေလိုက်မယ်လေဟာအာနေခဲ့တယ်မှာဟာမေတ္တာမေတ္တာအေးနေဘယ်နောက်ဒီဆီယာမအေးလုံးနိုင်မလဲဆိုတော့ကြီးကြသေးတာပေါ့မေတ္တာပြောစရာရှိရဒီမှာပဲပြောတော့ဟာငါမောလာပြီအေးနေမနေ့ကစင်တီးယားနဲ့ဘယ်ရှောက်သွားကြလဲဘာဖြစ်ခဲ့ကြလဲငါ့ကိုမနိုင်ပြောဟာစင်တီးယားနဲ့မေတ္တာနေတော်တော်စွဲပါလားနေနဲ့ငါနဲ့နာမည်ချင်းတော့လဲဖို့ကောင်းနေပြီ။ပိန်မရှင်းနဲ့လိုရင်းပြော။လိုရင်းကိုပြောရရင်ဟာ။သူ့မှာပက်ဆက်မရှိဘူးဆိုပြီးဆွဲကြိုးသွားရောင်းတယ်။အဲ့မှာဘရက်ဘစ်တို့နဲ့တိုးတယ်။
तू फोन से कोलो ना तो आखों भी आ रहे ऐ मातू ऐ में बियांजी नहीं भूसो भी आना को टकाओ काओ शाओ लाई दे बिन तू टेक कहाँ बियांवा रे डाबे ला डाबे बो नहीं आओ ता पंजे ने माथा मी मंगले साला ऐ इले चाला ने त्याग में ना त्याग जी बीजी नूला ने ऐ रे मत बाओ ला हाँ ऐ यो हा निबियां ने चांगजी ने आया चांगजी नहीं माओ नियारे माँगा इनफॉरमेशन है ना ले ला माँ तू तो सीए यार लोलो मौसा का लोलो ने पिता ही बाओ ऐ सेंडिया उठाई कहने मैं तो माउंट होना है कुछ में पिता में ने डूरे अलो तो मलो बने हाँ तू तो ना बने हाँ नियाले ओ निया तो ना लो सामा चीज़ जन ने बोले हाँ ओ नियाले हाँ बियो लो में हाँ तमा माने आना ยอมมีด้วยชินอเนี่ยกะเลยตะไงจีนแลเปียวเลยดีโรเนี่ยเมียวมาอคุ้มเราเมียวไม่อยากแท้ล่ะด้วยเนี่ยบาตะบ้อแหละลาแกมีน้อตะชอบชอบกะลาชอบดาบ่กูชอบเนี่ยชินอเนี่ยโกซ้อนกะบาชื่อฉิชวยกอกกวยอ่ะเดี๋ยวมาปี้มาเลยอ๋อญูบีก็เลยกว่าบาลาเปียวเนี่ยแหละกูอ่ะเมตระกว่ายเด็ดนี่แหละกิซาโหพี่ชินเมมรู้ลาใต้เมนนี่จ้ะล่ะน้าเมตระนะตะมาญูมีด้วยงาชอบเสียอยู่ลาชินเนี่ยอะหลอกดีแลองค์สาชอบนี่เนี่ย งาเมียรอนินเนาะเอลอกกาลาไลมหอบูเอสเคบีเจ้าเนี่ยยောက်จ้าละเมียนน่ะมหอบูฮะฮะงาตอเลยอําเลอําเลเปียวตอไลดาเปียวตอไลดาซ้อนกะบาชินะตุเนี่ยบ่ายเปียวเนจ้าละจ๊อกก็มะญาแน่เนาะอําแม่ไลเปียวจ๊อกกะเลยอัจฉะตั่วส่วนเลยหลูตับบ่ละวินมะเล้บูอ๋อหลูโลมะตับบ่านะญอมีเปียวซอเปียวบ่แม้โหเมตระกะเลตูรุฉิตุเนี่ยเอาอเซมะเปียเนี่ยจ้าโหลายินพ่นนี่ดาอืมเนบ่าวเมตระมาฉิตุชิโลละอ๋อชิดาบ่ ตุ๊จิตุกะบรัดเบ้เดบรัดเบ้ဟုတ်တယ်ညိုမီဘရက်ဘစ်နဲ့မေတရာဆိုတာအရန်ချစ်ကြတဲ့ချစ်သူနှုတ်ဦးပေါ့ဒါပေမဲ့မိုးနဲ့မြေလို့အဆင့်တန်းချင်းကွာခြားလာတဲ့ချစ်သူနှုတ်ဦးမေတရာရဲ့မိဘတွေကလုံးဝသဘောမတူဘူးတဲ့လေဒီမှာသမီးအဲ့ဒီဘရက်ဘစ်ဆိုတဲ့ကောင်နဲ့သမီးကလုံးဝသဘောမတူနိုင်ဘူးသမီးမတူနိုင်ဘူး အဲ့လိုနဲ့အသက်ပေးချစ်ခဲ့ကြတဲ့ချစ်သူနှုတ်ဦးဟာ กงตะไดงวยตะไดนี่ชาหลอหันเตเนี่ยล้างคว่แก่ยาเลยสู่บ่าวเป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 เมตระอเปเป้ตั้วมาแล้วเปเป้เอตั้วมาแล้วเมยราอยู่เยเมตระตั้วมาแล้วเปเป้เอตั้วมาแล้วเปเป้เอตั้วมาแล้วเปเป้เอตั้วมาแล้วเปเป้ ပြင်းနဲ့မိသရာဟာလူချင်းဝေးခဲ့ရပြီမဲနှလုံးသားချင်းကတော့အမြဲတမ်းနီးနေကြတဲ့ချစ်သူနှုတ်ဦးပါညိုမီရဲ့ဟမ်ဘရက်ဖစ်ရှက်သူတို့ချစ်သူနှုတ်ဦးဘယ်တော့နာကျင်ကြွယ်နေကြမလဲဆိုတာညိုမီပဲကိုချင်းစာကြည့်စမ်းပါအဲ့လိုဝေးကွာနေကြတဲ့ချစ်သူနှုတ်ဦးပြန်လဲနီးဆက်တော့ကိုကြိုးစားပေးတာကိုမသလား ကိုမသလားညိုမီပြောပါကိုမသလားလို့ရှင်မမအောင်ဆက်သွားတယ်ချုပ်ကအဲ့ဒါရောမသိလို့ပြောမိတာပါသူတို့ချစ်သူတို့အမြဲဆုံးနီးစပ်သွားအောင်လို့လေညိုမီလည်းအဆုံးကိုကူညီပေးပါမယ်နော်ဟောက်ခွင့်လို့ပါမိသရရဲ့ငါတို့အကြီးတီးထဲလိုက်မှတ်ကြရောချုပ်တောင်းမှတ်ပါရဲ့မိသရရဲ့ချုပ်ကရှင့်မှာချစ်သူရှိမှမသိလို့ပြောမိတာပါ စိတ်မဆိုးပါနဲ့မို့အက်စကေဗီမြန်မာရေးရှောက်ပြောတာလေအော်ဘာမှမပြောပါဘူးဟိုနင်းနေရမလားရေတောက်ရေတောက်ရေတောက်လိုက်နော်တောက်ပါရောဟိုမိသရာကလည်းညိုမီအတွက်မှာအလွမ်းတက်ကန်ရှိတယ်အဲ့လိုလေးတန်းမမနဲ့ပြောရင်သူဘာနဲ့သွားမှာပေါ့နော်ရေတောက်လိုက်ရေတောက်လိုက်ဟုတ်ပါရဲ့မိသရာရဲ့ကွဲကွာနေရမိသရာတို့ချစ်သူနှုတ်ဦးကိုစားအလုံးမမခံစားနိုင်လို့ပြောမိတာပါစိတ်မဆိုးပါနဲ့နော် จกกะเลเมตระรุจิตุนะอูอแหมซงป้องซีนน่ะกูนี่ไปจนโหลบาเอสเคบีโหเมตระโหญูบีก็เลยเนรุจิตุเนี่ยเปลี่ยนไปนี้เสร็จตรงอ่ะกูนี่ไปจนโหลเมนี่ล่ะนี่บ่มาเสร็จไม่ได้บาเนี่ยโหเนรุจิตุเนี่ยเจ้าโหอำนั่นได้น่ะเปล่าๆเลยเนาะเนาะตาเนี่ยเมตระเนี่ยเมตระจิตุอ่ะลงห่อเสร็จตัวไม่ใช่จ้าเราล่ะเฮ้ตะคาลินเนาะเสร็จตัวยาบา เฮ้เอสเคบีนี่ง่ายดีจ้าเนี่ยไม่รู้เปล่าเปล่าทาเลยโอ้กูบรัฟเฟ่เมทราทำไมไม่รู้เลยทำไมไม่รู้อ่ะแอนนี่ลูกบ้านอยู่บ้านอยู่
ူးရှင်တွေထဲမှာတော့အဲ့လိုပြေးပြေးပြီးအရင်ဖျားဖျားဖြစ်မဖြစ်ရလေမေသရရဲ့ဟမ်မေသရကဘာဖြစ်လဲစွမ်းကပါရှင်မေသရအတွက်သူရဲတော့ဝင်မလုပ်ရဘူးနော်ဘာဖြစ်လို့လဲရှင်နဲ့မေသရအရန်ချစ်ကြတဲ့တငယ်ချင်းတွေမဟုတ်လားရှင်မေသရအတွက်လဲချိုးဝင်ထမ်းမအောင်ကျမအရန်စိုးရိမ်နေဟမ်လဲချိုးไฮเมียน่าโอ้ตื่นมาไข่อยู่พอเมียบาตะโบเลยอ๋อกูบรัฟเฟ่กูบรัฟเฟ่ก็เลยเนี่ยตื่นตาเนี่ยนอกดอดาเว้ยตะตะไดอ่ะบรัฟบรัฟบรัฟเฟ่ดาลีอ่ะนอกติอยากกว่าล่ะกว่าอีหอดเด้ด็อกเตอร์ตอตอเนี่ยปูด้วยปฐมอ่ะอะผิดเลยบ้าไม่บ่าวป้อมมั้ยเนาะอาจาเลยกว่าอาจาดาลีโอ้เมตราใจเนี่ยพี่รอหัวเล็บผิดนี่ดิ SK เปเจนโซกาลานามวยไปไก่ขี้กาไก่เต็มแม่มาตาบ่ถูกบ่เปล่าล่ะเนี่ยชิงฮะกูเบรดกูกูมาเล็บเดียวพี่มาเล็บเดียวโอ้กูลาลากูเบรดไปแล้วแท้ๆๆโอ้โอ้พี่ๆเสยมาให้เบลูเบอะทีเนี้ยสิว่าดิพี่กูลงมาซุนี่ลูกเนี่ยก็บ่รู้ผิดจังอ่ะกูเล็บบ่บ่ดีโดนเลยอ๋อโห SKB เนี่ยตบอดูทาได้อย่างเลยฮะถ้าสู้นี่จังยิ่งผิดพี่โหไม่เหมือนเลยกูปรับเปลี่ยนนี่นี่แล้วก็ขันน้าเนี่ยขันน้าเลยวะอย่าเล่นสิเดียวอย่าตริยาเสียดีอ่ะกูเนี่ยจะไปยกเลยนะไม่ดีหรอกသူတို့နှစ်ယောက်ကလေအရန်ကိုချစ်ကြလားညုံကြီးရဲ့သူတို့နှစ်ယောက်ဖက်ငိုတာကိုကြည့်ရင်းနဲ့လေညုံကြီးရဲ့ရှင်ထဲမှာဟောအရန်အရန်ကိုဝမ်းနဲ့ကြေကွဲသွားလို့လားဟေးအော်ကလီဆန်လာလို့ဆက်ပါခဏလေးတော့ခဏလေးညုံကြီးညုံကြီးညုံကြီးလဲဟိုဟာဖြစ်နေလားမသိဘူး SKB ညုံကြီးနဲ့တမေSwang by, me and my chicken, my say, then jump and I'll buy.